ညာပဲ skin care မပြရကြပြီဆိုတော့စဉ်းစားကြည့်လိုက်တော့ဟုတ်တယ် skin care မပြရကြပြီအဲ့ဒီတော့က skin care ပြမယ်နော်တကယ်တော့လေအစ်ထဲ့သုံးချင်တယ်ကြလားဒါပေမဲ့လောလောဆယ်မသုံးသေးဘူးနောက်မှပေါ်တော့နောက်မှသုံးဝင်ဒါပေမဲ့ဝယ်ပဲဝယ်ထားရနောက်မှသုံးမယ်မသုံးတော့မသုံးသေးဘူးပေါ့နော်ဒါပေမဲ့လေအစ်စ်တီတော့ပါမယ်လို့ထင်နေအဲ့တော့ညာဘက် skin care ခဲပြမယ်မမ်ဒီ idea လေးတခုရပါဘောเนาะမေးတော့လေအားတိုင်းနဲ့အဖြေရမယ်ဘောเนาะညာဘက်ကိုလေ skin care နေမဟုတ်တခြား video လည်းမရရှင်အခုဆိုရင်ဒီမှာညက်ခွေးမသိရင်ညက်ခွေးညူနေတယ်လို့တကယ်တော့နည်းနည်းတော့ညူပါတယ်အေးအဲလို့ပုံမှန်ထက်ဆိုင်ရင်လို့ညာဘက်ရိုက်ရင် media ကိုရဲ့ခေါင်းပေါ်မှာလေအခုဆိုညာဘက်ကွာ media ကိုခေါင်းပေါ်ဆိုမသိရင်ညက်ခွေးညူနေတယ်လို့ဖြစ်တယ်ဘောเนาะအားကြောင့်ပုံပုံသိမိရှိုက်တာဒါမဲ့လေရှိုက်မယ်เนาะဒါညာဘက် skin care ပြရကြတော့ skin care ပြမယ်အဲ့ထဲမှာ bye bye အာလုပ်လဲဆိုပြောမယ်နော်ဆိုတော့အဲတပတ်တစ်ခါ skin care နေရာလေတသက်ရှိတယ်အဲ့ဒါဟောဒါလုပ်ပြပူပါရေပေါ့နော်ဒါပေမဲ့အဲ့ဒါထားလိုက်တော့အခုကကြာနေတိုင်းအာပုံမှန်ပေါ့နော်ဘလို skin care လုပ်လဲဆိုတာလေးပြောမယ်အနောက်ကနေပြီးတော့ voice over နဲ့ပြောမယ်ဆိုရင်တော့ရှားရေဒါပေမဲ့တစ်ခုချင်းစီကိုအသေးစိတ်ပြောချင်တော့လို့ voice over နဲ့မလုပ်တော့ဘူးအဲ့တော့ဒီရှေ့ရကြာနေရဲ့သဘင်မျိုးဖေမေဒီကုတ်လေးနဲ့ဖေမေပေါ့နော်ဒါရော SLP တောင်းဝန်ဒီကုတ်လေးတော်တော်ကုတ်လို့ကောင်းတယ်ဒီလားတော်တော်လေးကိုကုတ်လို့ကောင်းတယ်ညိုင်โอเคဒါဆိုရင်ကြောင်ကြီးပေါ့အဲတော့ဒီမှာဒီလိုဖြစ်နေတယ်ပေါ့နော်ဒါအပြင်မှာဆိုရင်ဒီထက်ချွေးပေါက်ပူကျဲတယ်ဒါပြပြတာပေါ့နော်အပြင်မှာဒီထက်ချွေးပေါက်ပူကျဲတယ်လို့ခဏလေးနော်ဟဲ့ဗျနည်းနည်းလေးပူကျဲတယ်အပြင်မှာဆိုရင်ပြီးရင်ဒီဝက်ချန်အိုက်ဝက်ချန်ကိုမလို့ပြအောင်လုပ်ရမလဲဒီဝက်ချန်လိုမျိုးနှောင်းဆိုကွာ9ရက်ကြာမှာဒါပေမဲ့2ရက်အတွင်းပြောက်ချင်တာ2ရက်အတွင်းရတော့ကိုယ်လည်းမလုပ်တတ်တော့9ရက်လောက်တော့ကြာတယ်သိလားအားကြောင့်ဆင်းရတော့တကယ်အဲ့လိုပြင်သွားမယ်ဆိုရင်သူကပလော့ကနေထွက်လာပြီဟာလားရောသူအိမ်မှာနေရင်တော့တကယ်ဘာမှမရှိဘူးမျက်နှာဟိုလက်တလောအခြေအနေကိုပြောတာပါတကယ်အခုမှထွက်လာရေတော့ဆိုတော့ဟွာလုပ်မယ်ခင်းစင်းဟွာတာဒီမှာပိုင်းဟိုဒါမှကတော့အရန် sensitive ဖြစ်တယ်ဝက်ချန်စီပူတွေထွက်တယ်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 သူတွေဆိုဒီအရာဝဲဒီခါတော့ဒီအရာဝဲဒီခါပိုင်းဟိုဒါမှဒီခါတော့တုံးတော့အရန်ကောင်းတယ်တချို့ပြောတယ်ရွှေရွှေမျက်နှာတစ်စီနေတဲ့မွိုင်းချာနေအဲ့နှမျိုးပဲတော့ဝက်ချာတတလာရဲ့မတတပါဘူးเนาะအဲ့လိုနှစ်ခုရဲ့တော့မတတပါဘူးတဲ့ပဲပြောတတ်ပါလေအဲ့နှစ်ခုရဲ့နေမတတပါဘူးပြောမယ်ဆိုရင်ခလေးစင်ဝါတာသုံးရမယ်ခလေးစင်ဝါတာမသုံးမရပါဘူးเนาะခလေးစင်ဝါတာမသုံးမနေဝက်ချာတတ်တာစီတဲ့နီးမတွေ့သေးဘူးเนาะအဲ့တော့ခလေးစင်ဝါတာသုံးပြီခလေးစင်ဝါတာကိုမျက်နှာတစ်စီပြီးတော့မှသုံးရမှာလားခလေးစင်ဝါတာရေးသုံးရမှာလားမေးအဲအားဆိုရင်နှခမ်းကြီးကတော့မဖြတ်ရလို့မဖြတ်ရသေးဘူးနော်ဒါပေမဲ့ပြီးပြတ်သွားမှသေးတယ်သွားတိုက်ရင်ပြတ်သွားတယ်ပဲဆိုတော့ဒီ cleansing water နဲ့တစ်ထက်ဖြတ်ပြီးသွားပြီဖြတ်ပြီးသွားတော့အခုမျက်နှာတစ်စီတော့မယ်မျက်နှာတစ်စီက core side ကစားလေးစားလေး cleanser အဲ့ဒါဆိုရင်တော်တော်များများသိရနော်အဲ့ဒါတော့မှာနော်အဲ့တော့ဒီချိုးကနေတော့ဖုံးယူသွားတော့ဘူးပေါ့နော်အဲ့ဒါလေးပြီးလို့ရှိရင်ပြန်လာခင်နေနော်night time skin care ကလေရိုက်ပြဆိုလို့ရိုက်ပြလိုက်တာတိလားတကယ်တော့အစ်စ်တီအများကြီးတော့မပါဘူးဒါပေမဲ့လေအဲ့ပြောကြည့်လို့ရရအပြင်းကြီးပေါ့နော်ဘာမှမရှိတော့တက်လားအဲ့ကြညဘက်ရိုက်လို့ရှိရင်လေညကွင်းတော့ညူရောညူတယ်ဒါပေမဲ့ပိုညူတယ်လို့ခံလာရပေါ့နော်ဆိုတော့အဲနေုံနှာလေးအော်သိပြီပြပြမယ်ပြပြမယ်အရေးအကြောင်လုံးဝခဲဖို့အတွက်လေအိုင်းခရင်အိုင်းခရင်ဘယ်နာမလဲဆိုတော့ဒီမှာလန်ကုန်းကအိုင်းခရင်ပေါ့နော်ဒီဥစ္စာဒါဒါကကျတော့ညကွင်းညူတာထက်ဆိုင်ရင်လေအရေးအကြောင်အတွက်ဆိုပြီးတော့သုံးတာပေါ့နော်ညကွင်းကတော့တွေ့ရတဲ့အတိုင်းပဲဒီတော့ယူရဲယူရှိတိုင်းညကွင်းရရှယ်နော်ရှယ်ညူနော်ညကွင်းရရှယ်ညူရှယ်ညူဒီမှာညကွင်းအရန်ညူပါလေဘောလေးညကွင်းညူရဲဆိုပါလေဟဲ့လေမွေးတော့အသားကြီးရကွာဒီညကွင်းအောက်ကအသားကြီးပုံစံမျိုးတမျက်နာလုံးကြီးပါအဲလိုပုံစံမျိုးဖြစ်ခဲ့လို့လဲပါမယ်အဲ့ဒါကြောင့်လေအဲ့လိုမျိုးဖြစ်နိုင်ရင်ဟိုတခြား skin care ကြီးကြတော့မျက်လုံးအောက်ဒီပိုင်းထားလို့မရဘူးလေနော်အဲ့တော့အဲမျက်လုံးလေးရကွက်ပြီးမဲပြီးကျန်နေတာပေါ့နော်အဲ့လိုမျိုးလည်းဖြစ်ဖို့များတယ်ဟုတ်လားအဲအဲ့လိုမျိုးပေါ့နော်ဟုတ်လားအဓိကတော့ဒါအရေးအကြောင်းတတ်တာခြင်းတာအရေးအကြောင်းတွေပါတတ်တာခြင်းတာပေါ့နော်အရေးအကြောင်းတတ်တာခြင်းတာဟာအရေးအကြောင်းတတ်တာခြင်းတာအဲ့ကြအရေးရောနှာခေါင်းရတာကွာလေဘာမှမလိမ့်ခင်ပေါ့နော်ဒီအိုင်းခွင်အရင်လိမ့်မယ်ဘာမှမလိမ့်ရင်ဘာသူဘာမှမလိမ့်ရင်အိုင်းခွင်အရင်လိမ့်လိုက်တယ်အိုင်းခွင်အရင်လိမ့်လိုက်တယ်ဒီနီးရနော်ဘယ်သူမှလိမ့်ရတော့မသိဘူးကွက်ကိုလိမ့်တာမြင်ပြောရလို့ရှင်ကော့ကိုလိမ့်တာမိမိကော့ကိုလိမ့်တာပေါ့နော်ဒါဆိုဟိုဘယ်လိုပြောရမလဲကွယ်
အခုလိမ့်မဲ့တုံနာအေးရှိပြီးရှိတယ်ဘာကြီးပါနေရအဲ့ကြောင့်အေးရှိပြီးရှိတယ်မြေတုံးကထိမှာသလိုနော်โอเคဘာမှမလိမ့်ရင်အရင်ဆုံးအိုင်းခွင်ရင်မနိုင်တဲ့အပီပါတော့နော်အိုင်းခွင်လည်းလည်းပြီးလို့ရှိရင်ဒီမှာဒီဥစ္စာအေးရှိပြီးရှိစီမံတုံနာပေါ့နော်ဒီဥစ္စာဒီဟာခေါ်စာရိုက်ကအေးရှိပြီးရှိစီမံတုံနာနော်အဟာကသူက spray type ပေါ့အများကြီးလိမ့်မှာဆိုလို့ထင်တယ်သူက spray type လုပ်ထားတယ်ဒီလိုဖြန်းမယ်နော်ဒီမျက်လုံးထဲဝင်မှာဆိုတော့သူဖြန်းလိုက်မယ်နော်ဟုတ်လားโอเค5669ချက်ပေါ့ကွယ်အဲ့လောက်ဖျားလိုက်မယ်เนาะဖျားပြီးွားလို့ရှိရင်အခုလုံးမယ်ဟဲ့ဖျားပြီးွားလို့ရှိရင်ဒီမှာအရင်ဆုံးနှစ်ခေါင်းပေါ့เนาะနှစ်ခေါင်းကအဓိကနှစ်ခေါင်းကိုလေးဖျားလုံးမယ်နှစ်ခေါင်းကတော့ကွယ်ဝေးဒီနားမှာအိတ်ဝိုက်ချာအိုင်နာเนาะအိုင်နာအိတ်ဝိုက်ချာအရင်ပြောက်ခင်နေပါတယ်အိတ်ဝိုက်ချာအရင်ပြောက်ခင်နေပြီးလို့ရှိရင်ဒီချားလေးချားလေးမျက်လုံးသွားမထိဘူးเนาะမျက်လုံးမထိဘူးမျက်လုံးတစ်ဝိုက်ရှောင်မယ်မျက်လုံးတစ်ဝိုက်ရှောင်မယ်မျက်လုံးတော့ဒါကြတော့ကတော့ရှောင်းလို့မရအောင်ရှောင်းအလုံးတော့ရှောင်းမယ်ဒီကနှစ်ခန်းမထင်ရရပြီကွာဒီလားနှစ်ခန်းမထင်ရရပြီပြီးဒီမှာဒီဘက်မှာအစီဘူးလေးပါလေးထွက်ချင်နေတဲ့အချိန်ပေါ့ကွယ်အဲ့လိုအချိန်မျိုးဆိုရင်တော့ဒီဒိုနာလေးကိုလိမ့်နေတကယ်လို့အစီဘူးထွက်ချင်တဲ့အချိန်မဟုတ်ဘူးပုံမှန်ဒိုင်းလေးပဲအနေထားပဲဆိုရင်တော့ဒိုင်းမထိုင်ရောနော်ဆောင်းနေဆိုရင်တော့ဒါလည်းဒီမှာနည်းနည်းလေးဆင်ကျင်ရရောနော်โอเคအဒီကဒီအခုဟောအခုတက်တာကျင်နာအဲ့ဖူကလည်းမတက်တာသေးဘူးအခုအရင်ကြည့်ရတော့လေနော်တော်ရုံအဲ့လိုမျိုးပေါ့နော်တချို့ရှိရဲ့အခုတက်တာရင်းနဲ့အခုတက်တာရင်းနဲ့ဆိုပြပါလေအခုကအရင်ကလိတာတွေပါမလို့အောင်နော်သူ့အနေနဲ့သူပဲချိန်နေတော့ပြတ်သွားလိမ့်မယ်နော်အရင်ခလိုကြီးတွားပြီးတော့မကလိနေသူအချိန်မတိုင်ခင်ပေါ့နော်သူပြောင်းရမယ့်အချိန်မတိုင်ခင်အဲ့လိုဟွာလျှောက်ကလိမယ်ဆိုလို့ရှိရင်ပဲအဆင်မပြေဘူးတိလားအဲ့ဒါကြောင့်အဲ့လိုမျိုးလျှောက်ပြီးတော့မကလိပါနေနော်အခုတွေပါရှိလို့ရှိရင်လေနော်ဆိုတော့နှစ်ခန်းနော်နှစ်ခန်းအဲ့မှာဒီဟာအာတိတိဒီမှာဒီဝက်ချန်နေလည်းပြအောင်လုပ်ရမယ်ဒီအေးရှိပြီးရှိရကြဝက်ချန်တက်တာလေလေအဲ့တော့ဒီလေဘင်းကဝက်ချန်အောင်လည်းတခါရဲခုမယ်နော်ဒီလေဘင်းကဝက်ချန်အောင်တခါရဲခုမယ်ဒီဘက်ချန်ကတော့အလောက်မဟုတ်တော့ဒီဘက်ချန်မှလည်းအရင်ကအဖူထွက်သွားတယ်ပေါ့နော်တော်ပြီတက်တက်နဲ့လုံးဝမှတ်သွားပြီဘာခွေးမှလေဘင်းကိုမလိမ့်ရဲရတာပေါ့နော်အဲ့လိုဆန်းခွေးလိုပါတော့နည်းနည်းတော့လိမ့်ရတာပေါ့ဘယ်လိုသိရမလဲလိမ့်လို့ရလဲမရအောင်အဲ့တော့အာဝတ်ချက်နည်းနည်းပါထပ်တော့နည်းနည်းပါလိမ့်လိုက်ပါမယ်ဆိုတော့ဟိုကလိမ့်မယ်မကောအဆန်လိမ့်မယ်နော်မကောအဆန်မလိမ့်ခင်မှာဒီဗာဆလင်းကလက်တက်ပြီးကိုလိမ့်လိုက်မယ်ပေါ့နော်ဗာဆလင်းကလက်တက်ပြီးကိုလိမ့်လိုက်မယ်အိုက်ခွေလိမ့်ချာစိုးနေရတယ်လားအဲအဲ့လိုမျိုးဟုတ်ကဲ့ဒီဗာလိမ့်နည်းနည်းလိမ့်မယ်နော်အာနှစ်ခန်းလေးနော်နှစ်ခန်းလေးကိုဒီလိုလေးလုပ်ပါနှစ်ခန်းလေးကိုလိမ့်လိုက်မယ်နှစ်ခန်းလေးမှာပြီးလို့ရှိရင်ဒီ iron from macro asset ကုံတော့မယ်ဘယ်လိုလုပ်မလဲကုံတော့မယ်ကုံတော့မယ် iron from macro asset ပေါ့ဒီဥစ္စာလေးအားဒီကိုလိမ့်မယ် main ချလိုက်ပါမယ်ဆိုတော့ဒီထည့်မယ်နော်ထည့်ပြီးတော့လိမ့်မယ်ဒီလိမ့်မယ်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  main ချလိုက်မယ်နော် iron from macro asset လေးလိမ့်မယ်ဒီထည့်ပြီးလိမ့်မယ်ပေါ့နော် okay လိမ့်လိုက်မယ်ဒီနှစ်ပူလေးပါလေးပါလေးပဲပေါ့နော်ဒီချာလေးလိမ့်လိုက်မယ်โอเคโอเคဒါဆိုလို့ရှိရင်အရင်ကိုကောင်းမွန်ပါဘူးအရင်ကိုကောင်းမွန်ပါဘူးရလည်းမျက်နာတစ်ခုအတွက်ပေါ့နော်အရင်အဆက်ဆုံးလည်းအများကြီးလေးမှကြိုက်တယ်ဆိုတာဒီဒီကအဖူလေးကတော့ twin jet ပေါ့နော်အရင်ကမရှိဘူးအခုမှရှိလာတယ်အခုမှရှိလာတယ်โอเคဆိုတော့ဒါအာလိမ့်ပြီးပါကြီးနော်လိမ့်ပြီးပါရဲ့အခါမှာဆိုရင်ဘာဆက်လုံးမလဲဆိုရင်စီဝင်လိုက်ရမယ်စီဝင်စီဝံကဝက်ချက်တတားကြီးရဲ့စီဝံဒီဘာကြီးတော့လိမ့်မနေတော့ဘူးเนาะဟိုအရေးအကြောင်းတတားကြီးရဲ့စီဝံမင်းလိုက်တော့မယ်ဘာလို့ဆိုတော့တူနာကလေဝက်ချက်တတားရဲ့အခု I have from Macor ကလေဝက်ချက်တတားရဲ့ဆိုတော့အဲ့ SN 6တဲ့အထိကိုတစ်ချက်စောင့်မယ်เนาะဟိုတစ်ဆင့်နဲ့တစ်ဆင့်တစ်ဆင့်နဲ့တစ်ဆင့်ကိုနည်းနည်းလေးတော့စောင့်ပြရမယ်မစောင့်လို့မရဘူးเนาะစောင့်ပြရမယ် Okay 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 เนาะစီဝံရဲ့ဝိုင်ရဲ့ဘာလဲဝိုင်ချာဝိုင်ချာကြတဲ့ဒီဥစ္စာ clinic ကclinic ကတည်တည်ကျေပေါ့နော်ဒီ anti pollution ကတကြည်အောင်လေးအဲ့ဒါလေးလိမ့်နေတယ်ကိုကကြတော့လေအခုကအဲ့လိမ့်တကယ်လိမ့်ချင်တာကတော့ခော့စာကြီးလိမ့်ချင်တာဒါပေမဲ့လေဒါလေးလည်းမစိုးပါဘူးတူရနေတူလေတူရနေတူတော့တူရနေဒီကောင်းနေမစိုးပါဘူးဒါလေးလည်းကြည်เนาะအဲ့လိုရှိအော့ပြောမယ်အခုကမီးပြတ်သွားတယ်ဒီလားမီးပြတ်သွားတယ်ဆက်ဆော့မီးတာအခုမီးပြတ်သွားမီးပြတ်တယ်ဆိုရင်လည်းတော့ဒီ inviter ထွန်းဟိုက်ပေါ့နော်ထွန်းလို့ရသေးဘူးလို့ရှင်သူလည်းကြတော့မှာအခုမီးပြတ်သွားတာခင်းကဲနေနေတဝက်ကမီးပြတ်သွားအဲ့လိုအဲ့တော့အရင်နေမရှိတော့ဘူးပေါ့နော်အခုဒီ SN လေးဒီအထဲလေးကိုစိတ်ဝင်နေတဲ့ feeling လေးတွေတော့ရနေပြီ
အဲကန်ကြီးလိုက်တဲ့အခါမှာလေသူကနေသူတော့စိတ်ဝင်နေပြီပေါ့နော်သူကနေသူတော့စိတ်ဝင်နေပြီသူကနေသူတော့စိတ်ဝင်နေပါပြီသူကနေသူနော်အခုအဲ့ဆိုရင်ဒီ SM လေးသူကနေသူစိတ်ဝင်သွားပြီစိတ်ဝင်သွားပြီဆိုလို့ရှိရင်ဘာဆက်လုပ်မလဲပေါ့နော်โอเคသူကနေသူစိတ်ဝင်သွားပြီစိတ်ဝင်သွားပြီစိတ်ဝင်သွားပြီဆိုလို့ရှိရင်ဒီလန်ခွင်းရဲ့စီဝင်လိုက်နေပေါ့နော်ဒီဟာလေးလန်ခွင်းစီဝင်လန်ခွင်းစီဝင်လိုက်နေလန်ခွင်းစီဝင်လေးလိမ့်ချလိုက်ပါမယ်Okay, no, I'm going to see you later. A ye jam one. A diga or DC when lay a jam yaw, a ye jam the dadding hoo. I do a lane over ten the dala so you know. Which had the daddy a chai who did that on the bow? A part of tea. Which had a chain and get what I've heard of, no? Hello. Diga a ye jam me that I would a dadgy thing so laddy move on, no? Hello, new bar. Okay.ဒါလေးပေါ့နော်နည်းနည်းလေးပုတ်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 ပြီးရပါတော့နော်ဒီလိုဒီလိုပုတ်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 ပြီးရလိမ့်မယ်ပေါ့နော်ခင်းကျဲလေးစိတ်နဲ့အရန်စိတ်ရှည်ရတယ်စိတ်ရှည်လေးလှလေးပဲဟုတ်လားစိတ်ရှည်လေးလှလေးပဲအရန်အတင်းကာရောဒီကဘုံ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 ရောမလုံးနေပေါ့ကွယ် Okay ဒါရနန်ကိုစီရလိမ့်မတားကြီးအဲ့တော့ဆိုရင်တော့ဒီကောင်ပြဖို့အတွက်ဆိုရင်တော့ဝက်ချင်တသားရဲ့စီမံထုတ်ကမှာဒါပေမဲ့ဒီလားထုတ်တာအရန်များနေဒီလားအဲဗျာလေအခုမှ3ရက်နေနော်3ရက်နေနဲ့ထုတ်တာအရင်များနေပြီဆိုတော့စင်ကြင်ရမယ်ထုတ်သေးပါဦးလေဆိုပြီးတခြားထုတ်ချင်တဲ့စီရံမှရှိတယ်အဓိကတော့ဝိုင်းချန်တက်တာရှင်လုံးပါနော်ဒါမှလည်းမထုတ်သေးပါဘူးဒါပေမဲ့လည်းမထုတ်သေးရဘူးโอเคနော်စီရံလေးဒီလိုအနေထားနဲ့ဆိုသူ့အနေနဲ့သူတို့အသားရတော့ဝင်သွားတော့ပြီပေါ့နော်စီရံအဲ့စီရံ၆တဲ့ဒီဆောင်ဆိုတော့စီရံလေးပြီးသွားပြီစီရံလေးပြီးရင်ဝိုင်းချာလေးမယ်အာပြီးရင်လိုရှင်းလဲလိမ့်မယ်လိုရှင်းကလေအဲ့လိုလေလိုရှင်းထက်လိမ့်လို့ရလားပဲအခုဆိုရေချိုးတာမဟုတ်လေနော်ရေလည်းမချိုးတနေ့ကိုရေခဏခါချိုးရင်ဒီမကောင်းဖြစ်လိမ့်မယ်အဲ့တော့အရင်လည်းမချိုးမကြအရိုးတွေရတယ်အရင်နေ့ကရှိရကွာဒါပေမဲ့အခုကပို့ပြီးတော့အာပေါ်လာရေရှိသွားပြီအဲ့လိုစီတွေပိုင်းကျရလာလားအဲ့အဲ့လိုဖြစ်သွားရေပေါ့နော်ဟာမီးပြတ်တော့ရေရုပ်ကကြည့်အောင်မီးပြတ်တော့ရုပ်ကကြည့်ဒီမှာအိုက်ဝက်ချင်အိုက်ဝက်ချင်တဲ့ရရနော်အဲ့တောင်ငိုင်အဲ့တောင်ငိုင်အဲ့တောင်ငိုင်โอเคဆိုလို့ရှိရင်အာဒီ clinic ကမွားချလိုက်မယ်ပေါ့မွားချလိုက်ပြီးပြီအာ night time ရပြီးသွားပြီပေါ့နော် night time ပြီးသွားပြီပြီးညဘက်မှာလိန်တို့အကောင်ဆုံးကတော့ဆက်စွားရတဲ့ for ဗါလေး very a booster ပေါ့နော်တော်ကောင်းတယ်သူကအသားမညီတာတွေကိုသိပြီးတယ်ကွာတကယ်သိတာရဲ့တဘူးမကုန်ခင်မှာရင်သူ့ရဲ့ result ကအရင်မိုက်တယ်လို့ခံစားလာရရေပေါ့နော်မဆိုးပါဘူးတခုပဲအဲ့ဒါကိုလေပင်သွားမင်းတွေတော့ဝက်ချန်ထွားလာအဲ့တပောက်လို့ရှိရဒီလေပင်ကအရင် sensitive ဖြစ်တဲ့လေပင်ဆိုတော့အထိမခံလေပင်ကွာအားကြောင့်ပေါင်းတောင်မတည့်ဘူးအဲ့ဒီလေပင်နဲ့တည့်တဲ့ cream မတွေ့ဘူးသေးဘူးအဲ့လိုဒီ body lane နဲ့ထဲမှာပေါ့နော်မျက်နှာလေးနဲ့ high lane နောက်မှာခိုင်ကြိုက်အဖူးထွက်ချင်တယ်အဲ့လိုရှိရနော်ဆိုတော့အခုတစ်ချက်အဲ့လို6လားမ6လားသိရင်တော့ကင်ကြည့်ရင်တော့သိရတာပေါ့ကွယ်နော်အဲ့လိုကင်ကြည့်လိုက်တယ် okay အဲ့ဆက်ရတဲ့ဆက်ဆောင်းတော့မဆောင်းဝင်းနဲ့လော့ပါလမ်းပြေဦးအဆင်မပြေဘူးပေါ့နော်စနည်းနည်းလေးစလိုဝဲကြီးစောင်းတော့ပါပေါ့နော်โอเคပြီးတော့ရပြီโอเคဒါဆိုရင်မွားချန်လေးဒါဖြစ်ကျဲအင်းညာပဲကျဲအင်းညာပဲနော်အခု၃ရက်ပစ္စည်းကြီးတချို့ရှိတယ်ဥမာဆိုရင်သူ့သုံးတာအရန်ကောင်းကိုလိုက်သုံးတာမတည်ဘူးဟဲ့တဲ့မာလေအသားရည်ချင်းမတူလားနော်အဲ့လိုရှိရေနော်အသားရည်ချင်းတူအောင်လို့အခုဆိုရင် watch channel 24နာရီတနင်္လာညဖြတ်တဲ့ skin အာ combination ခိုင်းကြလဲ wine ဖြစ်ချင်းလဲဖြစ်သွားရေမမှန်ဘူးအဲအခုလာမယ်စောင်းလေးစောင်းလေးကြရင်တကယ် share dry နော် share dry ဒါမဲ့လေ dry နဲ့ဆိုရင်အရန်တော့မ dry ပေါ့နော်နေကင်းဘက်ဆိုရင်တော့မ dry ညဘက်ဆိုအရန် dry နာဒီကအဲ့လို skin မျိုးပေါ့နော်အဲ့လိုကိုကိုตรงเนี่ยปิสีเนี่ยแต่ดูสกินก็เลยตะแช่จีบอ่ะโหตะชั่วอ่ะเฮ้ตังเงินจีนต้องมายังก้าวไล่ตรงน่ะคุณเลยไม่เตยอูเนี่ยตังเงินจีนสกินก็มีแล้วทรายสกินโกสกินพี่แล้ววายลีสกินเอ็มอาร์เนี่ยตัวเองขึ้นตาป่ะเนาะไอ้โหลนี่อันตรายชื่อเนาะจมมาล่ะป่ะอันตรายอ่ะสมมั้ยเนาะไอ้โหลนี่ขี้เด้ไอ้โหลนี่ขี้เด้นะไอ้วะฉันตกตาจีนเน่โอเคเนี่ยซอซอไอ้มายาเนี่ยป่ะเนาะအေးလေအပြတ်မခံနဲ့เนาะအေးလေအပြတ်မခံနဲ့အခုဆိုတာစကင်ကဲမယ်စကင်ကဲပြီးဘာလို့ရှာရှိရဥပ္ပယာရှိရအောင်လို့ရှာမရှိတော့အေးဒါပဲเนาะဒီလည်းမင်းများသားโอเค
အဲ့ why chat လို့ share link နဲ့ထည့်မှာပါတယ်မျက်နှာလေးရွှဲပြီးအရင်ကြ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  okay ပြီးပြီအခုဒါလေးဟိုတကယ်လို့ခဏဖြစ်တယ်ဆိုရင်ဒီလက်တွေပါရေးတေချာလေးအာရေလေးနဲ့ပဲဖြည့်စေးလိုက်ပေါ့ရေမချိုးရင်နာမှာပေါ့နော်ပြီးလို့ရှိရင်ဟိုဟာလေးလိုရှင်းတစ်ခုလည်းအခုကဒီ barrier booster ကိုတက်ကြရင်ဒီဥစားအဲ့အားလေးနေ okay ဒါလေးကိုရှင်းခဏနေပေါ့နော်ဒီကအဲ့တထောင်စစ်မဲတာအဲ့တထောင်စစ်မဲတာအရန်တက်တာချင်းနဲ့ကွယ်အရန်နေကိုတက်တာချင်းနဲ့အဲ့တော့ဒါလေးလိမ့်မယ်ဒါလေးလိမ့်ပြီးတော့အိတ်လို့ရှိရင်အဖြစ်ရင်တော်တော်ကောင်းတယ်တဲ့မြုံလိမ့်ပြီးအိတ်ကြည့်တက်တော်ကောင်းတယ်တော်ကောင်းတယ်ဒီဟာလေးပေါ့နော် Fairy Booster ပေါ့နော် Fairy Booster လေးပါ Okay လိမ့်ပြီးအိတ်ကြည့်ဆိုတော့လို့ရှင်လေးမင်းမင်းအသားညီရပေါ့ကွယ်ပြောရရင်တော့ဒီလိုလေးပေါ့နော်Okay, okay, okay. ပြီးသွားရင်အဲ develop ပြီးသွားပြီဆိုရင် develop လာမယ်เนาะ develop ပြီးသွားရင် develop လာမယ်အားရပေးရလိုက်ပြီး6ရက်တည်းလဲလိမ့်ချင်သေးပါရင်လိမ့်လိုက်တယ်ပေါ့နော်လိမ့်ချင်သေးပါရင်လိမ့်လိုက်တယ်ပေါ့တော်တော်လှအောင်မယ်เนาะဆိုတော့အဲဒီညမှာပဲအဆုံးသတ်လိုက်တော့မယ်ပေါ့နော်ဒါတော့ညဘက်စကင်ကရေအလာဘာတလာဘာရေပြောချင်တာပြောတာရေအဲမိထားတာလေးတွေဖြေတာရေဖြေရေပေါ့နော်အဲမတိချင်တာရှင်မိလို့ရရေဒီလားမိထားနော်ဘာဖြစ်ဘူးမိထားပါမိထားအကုန်တိပါပြီဆိုရင်ရေဒီတိုင်းနေပဲထားပေါ့နော်โอเคအဲ့ဆိုရင်တော့အလုံးလေးတက်တာအရှိမကြီးအောင်လည်းပါအောင်မယ်